ကယောကရဲ့မူလအစကိုဖော်ထုတ်စုံစမ်းဖို့ကျိုးစားနေတဲ့နိုင်ငံတကာပညာရှင်အဖွဲ့ရဲ့ခရီးစဉ်အပေါ်မှာထုံးနှက်တိုက်ခိုက်မှုတွေကိုကမ္ဘာ့ကျမားရဲ့အဖွဲ့ကြီး WHO ကတုံ့ပြန်ညင်ညာသွားပါတယ်။ 2019ခုနှစ်၊နှစ်ကုန်ပိုင်းမှာတရုတ်နိုင်ငံအလဲပိုင်း၊ဘူဟန်ကနေပြီးတော့စတင်ပြန့်နှံ့လာခဲ့တဲ့ COVID-19 ကပ်ရောဂါဟာအခုဆိုရင်ကမ္ဘာတစ်ဝှမ်းလူပေါင်း၁၄သန်းနီးပါးကိုကူးစက်ခဲ့ပြီးဖြစ်ပြီးသေဆုံးသူကလည်းနှစ်ဒသမနှစ်သန်းကျော်လွန်တော့ပါပြီ။ WHO ဟာကပ်ရောဂါရဲ့မူလအစကိုစုံစမ်းဖို့ထုံနိုင်မှုနိုင်ငံတကာပညာရှင်အဖွဲ့တစ်ခုကိုစေလွှတ်ခြင်းခဲ့ပေမဲ့တရုတ်အစိုးရဟာအချိန်ချိန်နှင်းပယ်ခဲ့တာကြောင့်ဒီနှစ်ဇန်နဝါရီလလည်းမပဲဒီခရီးစဉ်လက်တွေ့အကောက်ထဲပေါ်သွားပါတော့တယ်။ နိုင်ငံတကာကပြည်ညာရှင်၁၀ဥပါတဲ့အဖွဲဟာဘူဟန်မှာ၁၄ရက်ကွာရန်တင်းဝင်ပြီးတဲ့နောက်ဇန်နဝါရီလကုန်ကနေစတင်ပြီးကွင်းဆင်းစစ်ဆေးမှုတွေကိုစတင်နေခဲ့ပါဗါဒိအဖွဲဟာဘူဟန်ကစေယုံနေဈေးဒီစီကိုတွားရောက်ခဲ့ပြီးကယောဂါကိုဖြစ်ပွားစေတဲ့ကိုရိုနာဗိုင်းရပ်ကူးစက်မှုတွေအစာပြုတ်လာမှုကိုအစာထုတ်နိုင်ဖို့စ조사နေပါဗဒိမဲ့တစ်နှစ်ကျော်လောက်ကြာမြင့်ပြီးကမှကယောဂါရဲ့အစာကိုပြန်ရှာနေခြင်းဆိုတော့ကလက်တွေမကြတဲ့လို့အောင်မြင်နိုင်ကြည်းလည်းမရှိဘူးဆိုပြီးတော့ဝေဖန်တန်နေလဲထွက်ပေါ်နေ ကြေပါလေ WHO ရဲ့အရေးပေါ်အခြေအနေတုံ့ပြန်ရေးဌာနအကြီးအကဲဒေါက်တာမိုက်စပရိုင်ယန်ကတော့ပညာရှင်အဖွဲ့ဟာဒရိဆန်မျိုးစိတ်တွေကနေပြီးစင်ကဲပြောင်းလဲပြီးလူသားတွေစီကူရောဂါကူးစက်လပုံကိုဖော်ထုတ်နိုင်ဖို့စူးစမ်းနေရဖြစ်တဲ့ဆိုပြီးတော့ရှင်းလင်းခဲ့ပါလေ ဒီလုပ်ငန်းစဉ်မှာစိန်ခေါ်မှုတွေအခက်အခဲတွေလည်းများပြားမယ်ဆိုတာကိုကြိုတင်နှားလဲထားကြအောင်။ပညာရှင်အဖွဲ့ဟာတဲလွန်စာအဆအနာလေးတွေကိုရှားသလောက်စူးစီးပြီးဗိုင်းရပ်စ်ရဲ့မူလအဆောက်ကိုကောက်ချက်ဆွဲဖော်ထုတ်နိုင်ဖို့အတွက်ရှားနိုင်သမျှအပြည့်ရှာနေတာဖြစ်တယ်ဆိုပြီးဒေါက်တာရိုင်ယန်ကဆိုပါတယ်။ တကယ်လ uh, ို့အဲ့ဒီဆုံစမ်းမှုတွေကိုအမေ့ရဘူးဒါမှမဟုတ်အကျိုးမရှိဘူးဆိုပြီးယူဆရင်ကိုယ်စီမှာယောဂရဲ့မူလာအစနဲ့ပတ်သက်လို့သိထားတာတွေတရင်အချက်လက်တွေရှိရင် WHOC ကိုလာပြဖို့ဆိုပြီးလဲဒေါက်တာရိုင်ယန်ကတိုက်တွန်းပြောကြားခဲ့ပါတယ်။တိပ္ပန်ညစ်ကြလေ့လာထားတဲ့အချက်လက်အစရင်စစ်ဆေးခံစာမျိုးမဟုတ်ရင်လက်မခံဘူးဆိုပြီးဝေဖန်ထားတဲ့သူတွေကိုယ်တိုင်ကဒီလိုတိပ္ပန်ညစ်ကြလေ့လာစမ်းစစ်မှုတွေကိုအပြည့်ထိုင်ပြောင်းနေတာကိုတော့နားလည်ရခက်ချောင်းဒေါက်တာရိုင်ယန်ကပြောခဲ့ပါသေးတယ်။ အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီပလင်ကန်ကတော့ယောဂါရဲ့မူလအစကိုသိရှိဖို့ဆိုရင် WHO ရဲ့ပညာရှင်အဖွဲ့ကိုကြီးအကူအညီလို့မရဘဲတိရုပ်အစို့ရဘက်ကနေလဲပွင့်လင်းမြင်သာမှုရှိဖို့ကယောဂါရဲ့အစောပိုင်းမှာစုဆောင်ထားတဲ့သိပ္ပံနိကြအချက်လက်တွေကိုအလုံးစုံမျှဝေပေးဖို့လိုအပ်တယ်ဆိုပြီးရောလဲပြောကြားခဲ့တာပါတကယ်လို့တိရုပ်ကသာရိုးရိုးတသားပူပေါင်းဆောင်ရွက်မှုတွေမရှိဘူးဆိုရင်အားလုံးအတူကြံစည်ကြီးတွေဖြစ်သွားနိုင်မယ်ဆိုပြီးလဲပလင်ကန်ကပြောခဲ့ပါသေးတယ် WHO ရဲ့ပညာရှင်အဖွဲ့က ဘူဟန်ကဗိုင်းရပ်စ်သုတေသနဌာနကိုလဲသွားရောက်လေ့လာပြီးတော့စုံစမ်းမေးမြန်းကြမယ်လို့ဆိုပါတယ်။ကာယောဂါဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်ဟာအဲ့ဒီသုတေသနဌာနကနေမတော်တဆစတင်ပြန့်နှံ့လာတယ်ဆိုတော့ဆက်စွဲမှုတွေလည်းထပ်ပေါ်ခဲ့မှုပင်မဲ့ WHO ကတော့ဒီ COVID-19 ဗိုင်းရပ်စ်ဟာလူတွေကမျိုးပိစားပြုတ်ပြင်းပြီးဖန်တီးထားတယ်ဆိုတော့အထောက်အထားလုံးဝမရှိဘူးဆိုပြီးတော့ဖြည့်ရှင်းထားတာလည်းရှိခဲ့ပါတယ်။